ကဲအဲ့တော့မင်းနောက်ထပ်2ပုံလောက်ပြီးရင်နှုတ်ဆက်ပါမယ်ဘလို့ဆိုမာလေးတရာနဲ့ထိုက်လည်းရှိသေးတယ်ပေါ့နော်သူလာနေပြီ သူလာနေပြီဒီတခါတော့ပုတ်တော်လို့ပါလောက်တယ်နဲ့တူပါတယ်အဲ့ဒါအပြီးပဲတဲ့ပွဲကြီးတပိတာကြာလေးယူမယ်ပပူမေတ္တာပွဲဟိုမှာမဖြစ်ဘူးဖွားဖွားကိုလာပြီးတော့စူမယ်မယူပါမဟုတ်လေယူလိုက်လေမလေးယူထားလိုက်ယူလိုက်ပါဟုတ်တယ်ပြီးမှပြန်ပြီးတော့ကုသလို့အားကြတော့ကိုတာဒါလေးအဲ့ဒါစိတ်ဝင်စားဘူးဒါလေးကိုမဟုတ်ဘူးဒီမှာဖတ်ရမှာဒီမှာဖတ်ရမှာဦးလက်ခံလိုက်ဦးစိတ်မစွန်းနဲ့နော်ဘာလို့ तू ကကျွန်တော်ဟိုတစ်ခါမှ तू 300လောက်အပ်ထားတာမလို့နော်အဲ့ကြောင့်ဒါလေးကိုကြီးခွဲပေးသွားအောင်ဒါလေးကမေတ္တာဒါပဲလားလူကြီးတော့မုံပြသက်လက်တော့နမ်းမအောင်စားလိုက်တော့ဟုတ်ကဲ့ပါဗျဟုတ်ကဲ့ပါဗျဟုတ်ကဲ့ပါဗျကျေးဇူးပါဟောကုသိုလ်ဖြစ်ဘာကြီးတို့လိုက်ပြောပေးမယ်မြန်မာစာတွေအင်္ဂလိပ်စာဆိုရင်ရောမြန်မာစာတွေရေးကြလို့မြန်မာစာကိုလက်ဆောင်မေလို့ဘာလို့တော့နော်ဒါဒီမှာဒါလေးဖတ်လိုက်အောင်နော်ဖတ်လိုက်ကုသိုလ်ဖြစ်ဟုတ်ကဲ့လာရောက်သီဆိုပါရမီဖြည့်ပါသောအဆိုတော်မေတ္တာဆွေလေးအတွက်ဟုတ်ကဲ့ဆရာတော်ဖယားနေနဲ့မေတော်ကြီးမှကျက်သိန်း20စုချပါတယ်ပြန်လှူပါမယ်တဲ့လှူမနော်လှူမကျွန်တော်ကျန်သေးတယ်ဟုတ်လားဘာကြံသေးမပြီးသေးဘူးကြံသေးတယ်ဘာဟုတ်တယ်ဆိုင်းအဖွဲအတွက်ဟေးဆိုင်းအဖွဲနော်စားတဲ့ပါတဲ့အတိုင်းတော့ဝမ်းမိုးမပါဘူးသိန်းတော်မပါဘူးဆိုင်းအဖွဲအတွက်စုတော်ငွေ6သိန်းပြန်လူပါတယ်တဲ့မပါဘူးတော်ပြီလေစားကုန်းနေဒီမှာ6သိန်းထပ်မပါတော့ဘူးတော့မြို့လဲလို့ပြောတယ်မင်းစားမကုန်သေးပါဘူးကနောက်ဆုံးမှအင်္ဂလိပ်စာတန်းလေးတန်းပါပါသေးတယ်ဗါတဲ့ DHH and ZH ဘာလဲ DHH and ZH ဘာပြော DH ချင်းအဲ့ဒီမဲချင်းရက်ပေါ်သွားရေးပေါ့မင်းအဲ့ရက်သွားအဲ့ပေါ်စေကြောက်တယ်ကဲတကယ်ပါမေတ္တာဥကြော်ပေါ့နော်ပြောပါတယ်ဖွားဖွားကြီးကိုမေတ္တာလာပြီးတော့ညီးလေးဖြစ်တဲ့ကြောင့်မလို့လာပြီးတော့အတန်နဲ့ပါရမီဖြည့်ကုသိုလ်ယူတာပေါ့လေဒါမဲ့အချင်းမဲ့နောက်တစ်ခါလာပြန်ပြီဟေးမြင်လားဘယ်နဲ့မြင်လာတော့ဒါမဲ့လေပြန်လဲပြီးတော့ဒါစုချင်းမျက်နှာဆိုတော့လက်ခံပါတယ်ရှင်ကိုဝမ်းမိုးကပြောတော့လေမြန်မာတနိုင်ငံလုံးတော့တို့မေလာသုံးမဲ့ဟဲ့ဆိုင်သမားတွေနောက်ထပ်တက်သိမ့်ဒါစုစုပေါင်းပြန်လူပါတယ်ပြန်လူပါတယ်ကြီးအလွတ်ကျက်လက်ခုပ်ကြီးတီမနေနဲ့ပြန်လူကိုလည်းစဉ်းစားကြအောင်ဟုတ်ပါတယ်